50ကျက်တန်နဲ့100ကျက်တန်တွေကိုဖြတ်သိမ်းလိုက်တယ်ဆိုတာမဟုတ်ဘူးလို့စစ်ကောင်စီပြောလူမှုကွန်ရက်စာမျက်နှာတွေမှာပြန့်နှံ့နေတဲ့ကျက်50တန်နဲ့100ကျက်တန်တွေကိုရုပ်သိမ်းလိုက်တယ်ဆိုတာမဟုတ်ဘူးလို့စစ်ကောင်စီရဲ့ပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စောမင်းထွန်းကပြောပါတယ်ဒီကနေ့နနက်ပိုင်းကစပြီးတော့ကျက်50တန်နဲ့100တန်တွေကိုရုပ်သိမ်းလိုက်တာဆိုပြီးတော့သတင်းတွေကြဲကြဲပြန့်ပြန့်ထွက်ပေါ်လာပြီးတဲ့နောက်စစ်ကောင်စီရဲ့ပြောခွင့်ရပုဂ္ဂိုလ်ကအခုလိုပြန်လည်ပြောကြားလိုက်တာပါဒီထုတ်ပြန်ချက်အတုတွေကျွန်တော်တို့လည်းတွေ့ပါတယ်မမှန်ပါဘူးအတုတွေပဲဖြစ်ပါတယ်အဒီကိစ္စနဲ့ပတ်သက်ပြီးဘိုးဘန်ကလည်းဆက်လက်ထုတ်ပြန်ပေးသွားမှာဖြစ်ပါတယ်ဆိုပြီးတော့ဗိုလ်ချုပ်စောမင်းထွန်းကပြောတာလည်းဖြစ်ပါတယ်ဒီကနေ့နေ့ပိုင်းကစပြီးတော့လူမှုကွန်ရက်မှာပြန့်နှံ့နေတဲ့ထုတ်ပြန်ချက်မှာတော့မြန်မာနိုင်ငံတော်ဘိုးဘန်ဟာနိုင်ငံတော်တွင်စီးပွားရေးနဲ့ငွေကြေးစည်းကွက်တည်ငြိမ်စေရေးနဲ့ဗန်လုပ်ငန်းတွေရဲ့လုံခြုံရေးခိုင်မာစေရေးတို့ကိုရှေ့ရှုပြီးမြန်မာနိုင်ငံတော်ဘိုးဘန်ကနေထုတ်ဝေထားတဲ့50ကျက်တန်နဲ့100ကျက်တန်ငွေစက်ကူအားလုံးကိုစက်တင်ဘာလ29ရက်ကစပြီးတော့ရုပ်သိမ်းလိုက်တယ်လို့ဖော်ပြထားတာပါအဲ့ဒါအပြင်ရုပ်သိမ်းကြောင်ကြေညာထားတဲ့ငွေစက်ကူတွေကိုဘိုးဘန်ကိုအစိုးရရဲ့လက်ညွန်ချက်များနဲ့အညီလာရောက်အနှံ့ကြရန်ဖြစ်ပြီးလက်ဝယ်ထားရှိလျင်ဖြစ်စေအသုံးပြုလျင်ဖြစ်စေမြန်မာနိုင်ငံတော်ဘိုးဘန်ဥပဒေအရထိရောက်စွာရေးယူမယ်ဆိုပြီးတော့ဖော်ပြထားတာလည်းဖြစ်ပါတယ်။စစ်ကောင်စီပြောခွင့်ရပုဂ္ဂိုလ်ဗိုလ်ချုပ်စောမင်းထွန်းကတော့ငွေစက်ကူတွေကိုဖျက်သိမ်းမှာမဟုတ်ဘူးဆိုတဲ့အကြောင်းကိုပြောကြရမှာတော့2008ဖွဲ့စည်းပုံခြေခံဥပဒေပုံမှန်36/5ကိုကိုးကားပြီးတော့ပြောပါတယ်။2008ဖွဲ့စည်းပုံခြေခံဥပဒေပုံမှန်36/5ဟာတရားဝင်ထုတ်ဝေထားတဲ့ငွေကြေးကိုတရားမဝင်ငွေကြေးအဖြစ်သတ်မှတ်ခြင်းမပြုလို့ပြဋ္ဌာန်းထားတာပါအဲ့ဒါအပြင်ပုံမှန်36ဂါကြီးမှာစီးပွားရေးလုပ်ငန်းတွေကိုနိုင်ငံပိုင်သိမ်းယူခြင်းမပြုလို့ပြဋ္ဌာန်းထားပါတယ်စစ်ကောင်စီအနေနဲ့ဒီပြဋ္ဌာန်းချက်အပါအဝင်ဖွဲ့စည်းပုံခြေခံဥပဒေကိုလေးစားလိုက်နာသွားမယ်ဆိုပြီးတော့စစ်ကောင်စီရဲ့ပြောခွင့်ရဗိုလ်ချုပ်စောမင်းထွန်းကပြောတာပါမြန်မာနိုင်ငံမှာဆရာနာရှင်ဟောင်းဗိုလ်ချုပ်ကြီးနေဝင်ရဲ့အခုလိုပဲတိုင်းပြည်အာဏာသိမ်းကာလမှာငွေဆက်ကိုဖျက်သိမ်းတာနဲ့စီးပွားရေးလုပ်ငန်းတွေကိုနိုင်ငံပိုင်သိမ်းယူတာတွေပြုလုပ်ခဲ့ဘူးတဲ့တမိုင်းရှိခဲ့ဘူးလို့ငွေဆက်ကိုဖျက်သိမ်းမဲ့သတင်းတွေထွက်တိုင်းအများပြည်သူတွေကြားမှာထိတ်တလန့်နဲ့မတည်ငြိမ်မှုတွေဖြစ်နေခဲ့ရတာပါငွေဆက်ကို50ကျပ်တန်နဲ့100ကျပ်တန်တို့ရုပ်သိမ်းနေဆိုတာသတင်းမှဖြစ်ပြီးဖျက်ဝေသူတွေကိုဖောက်ထုတ်ပြီးထိရောက်စွာပြစ်ဒဏ်ချမှတ်သွားမယ်ဆိုပြီးတော့ဗိုလ်ဘန်ကထုတ်ပြန်လာပါတယ်ဘိုးဘန်ကငွေစက်ကူ50တန်း100တန်းတို့ကိုရုပ်သိမ်းကြောင်းတရားဝင်ငွေဖြစ်မှရစဲကြောင်းထုတ်ပြန်ချက်ဟာမဟုတ်မမှန်သောသတင်းသာဖြစ်တယ်လို့လည်းထုတ်ပြန်ချက်ထဲဖော်ပြထားပါတယ်။50တန်း100တန်းငွေစက်ကူတွေကိုရုပ်သိမ်းမယ်လို့စက်တင်ဘာ29ရက်ရက်စွဲဖြင့်ဘိုးဘန်ကနေထုတ်ပြန်တယ်ဆိုတဲ့ထုတ်ပြန်ချက်လူမှုကွန်ရက်စာမျက်နှာတွေပေါ်မှာထွက်ပေါ်လာတာနဲ့ပတ်သက်ပြီးတော့ဘိုးဘန်ကနေပြန်လည်ရှင်းလင်းထုတ်ပြန်လာတာလည်းဖြစ်ပါတယ်။ဘိုးဘန်ရဲ့ထုတ်ပြန်ချက်ထဲမှာတော့ဖွဲ့စည်းပုံခြေခံဥပဒေပုံမှန်36/5ရနိုင်ငံတော်ဟာတရားဝင်ထုတ်ဝေထားတဲ့ငွေကြေးကိုတရားမဝင်ငွေကြေးအဖြစ်သတ်မှတ်ခြင်းမပြုလို့အတိအလင်းဖော်ပြထားပြီးဖြစ်တယ်လို့လည်းဘိုးဘန်ရဲ့ထုတ်ပြန်ချက်ထဲဖော်ပြထားပါတယ်။အများပြည်သူအကျိုးစီးပွားကိုထိခိုက်ပျက်စီးစေရန်သတင်းမှားများဖြန့်ဝေသူများကိုဥပဒေပြဋ္ဌာန်းချက်များနဲ့အညီဖော်ထုတ်ရေးယူပြီးထိရောက်ဟန်တားတဲ့ပြစ်ဒဏ်များချမှတ်နိုင်ရေးအတွက်တရားဥပဒေစိုးမိုးရေးအဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်နေတယ်ဆိုပြီးတော့လည်းဘိုးဘန်ကထုတ်ပြန်ထားပါတယ်။မြန်မာနိုင်ငံရေးလေးလာသူတူကအခု50တန်း100တန်းနဲ့ကလည်းတိုင်းပြည်ရဲ့ဘယ်နေရာမှာမှအတုံးမတည့်တော့ပါဘူးဗျာဖြတ်သိမ်းจิตပဆိုလဲဖြတ်သိမ်းပေါ့စစ်အာဏာရှင်လက်ထက်မှာဒီလိုမျိုးတွေလဲရှေ့မှာတာရကရှိထားတော့ပြည်သူတွေကတော့စိုးရိမ်တာတော့အမှန်ပဲအခုသူတို့ဖွဲ့စည်းပုံနဲ့ပဲဂင်ပေါက်နေတာပဲအဲ့ဒီဖွဲ့စည်းပုံကိုလဲသူတို့ပဲရေးပြီးသူတို့ပဲပြောင်ပြောင်တင်းတင်းချိုးဖောက်နေတာပဲဖွဲ့စည်းပုံနဲ့တော့တရားဝင်ပတ်စံကိုမဖြတ်သိမ်းဘူးလို့ဖော်ပြထားတာပဲလေအဲ့ဒါကရတားစိုးရလက်ထက်ဆိုရင်တော့စိတ်ချရတယ်အခုစစ်တပ်ကအာဏာသိမ်းထားတဲ့အချိန်ဆိုတော့စိတ်မချရဘူးဘာတစ်ခုမှစိတ်မချရဘူးဒါလေးပဲပြောချင်ပါတယ်လို့အမှတ်ချက်ပေးပါတယ်